ကျွန်တော်တို့ရခိုင်စီစဉ်ကနေကိုဆိုပါတယ်ဒေစီစဉ်ကိုနရစရာတရထာနာကနေတောင်ဆက်ပြီးနေဆိုပါအတွင်တက်တက်ပါမန္တလေးမှာပြန်လွယ်တော်မူခရယ်စရာတို့အရှောင်ညာနာဆက်ကားပြုကိုကလက်တို့ကိုစရာတို့ဇာတိပေါင်းတို့နေမှာရာသက်ပဲအပူစုခံထားရှိတော်ဘူးစီစဉ်နေခဲ့ပါတယ်ရခိုင်ပြည်နယ်မှာ အမ်ဗီစီကဲကင်ထရီရခိုင်ပြည်နယ်မှာနေရင်ဘူးစလောင်တိကိုလွယ်လွယ်လပ်လပ်လောက်ခေါင်းပူလိုက်ပါဗျတနင်္ဂနွေနေ့အတိုင်းတားရာသမဒိုင်းလန်နီရှာတာခေါင်းနဲ့လွယ်မြောက်လာတဲ့အကျိုက်တော်ရှိထုံကြိုထဲမှာရခိုင်ကနေရကြိုပေါမှာပါတယ်မြန်မာနိုင်ငံမှာထောင်ရှားကြိုကရီစရာတော်ကြီးအရှောင်ညာနာဆက်ကားဤရိုကလက်တို့ကိုစရာတော်ကြီးတရုံသုံးခါရီပေါတုံးလို့နေမှာရာသက်ပင်အပူဇော်ခင်ထားရှိလာဖို့စီစ
မျိုးကစိတ်တဆုခကမ္မထန်းကြောင်းတိုင်းမှာယာယီအပူဇော်ခင်ထရှိလာဖို့ဖိုက်ပါတယ်ဆရာတော်ကြီးတို့ကလဲကိုတော်ကြီးအေးကြောင်းတိုင်းမှာအစည်းအဝေးမှာတော်ကြီးတလပေါ်နဲ့တလအပူဇော်ခင်ဖို့လို့ဆုံးဖက်ထားပါတယ်သို့တော်လေးဆရာတော်ကြီးရဲ့ရိမ့်မန်တော်တိဆောက်ဆော့သည်၃လလောက်လေးကရာနိုင်ရေလို့ခင်မထားပါရေရေညော့ချောနဲ့နေပြီးလောလောဆယ်မှာတော့တလားလို့ဆုံးဖက်ထားတော်ညာလေးနောက်ပိုင်းခါတော့ကေပောင်းလေးလာနိုင်ပါရေစာတော်ဂရီကိုစိုက်တွေမျိုးမှာမြန်တိုက်တော်သွန်ပြီးကေလူကလေးကိုပူစော်ခင်ပို့ထားပါဘို့စိုက်တွေမျိုးသားတိတော်မကရခိုင်ပင်နေအရဲရဲကလာတော့ပြီးပူစော်နိုင်အောင်လို့ပါစရာတော်ဂရီရုတ်ကလေးကိုမိန်သွန်ဂရိုစော်နဲ့မရီမရုတ်သွန်ဂရိုစော်တိလှုပ်လှဖို့ဆိုမဟုတ်ပေရာသားပင်အပူဇော်ခင်ထရှိလာဖို့လို့လေကြောင်းတိုင်ပေါင်းစုံဗုဒ္ဓသာသနာရှိမြောက်ပူဇော်ရေးအဖွဲ့ကပြောပါရယ်ဟုတ်ပါဘူးတော့ကဝဲနေရပါလေဆွေရပါလေအကျိုးဆိုတော့မိတ္တကဒီကကဝဲနေခဲ့ပါစရာတော်ဂရီစော်မန္တလေးမြို့တန်တော်ဦးဒေသမှာရှိရယ်စရာတော်ဂရီကြောင်းတိုင်မှာသတော်သုံးနေဆိုင်မှာဧပြီလ3ရက်နေ့ကသတော်ကိုစင်းငါနိုင်ဝါတော်ခေါက်စီ9ဝါရောက်မှာဘဝခန္တာချုံရင်းတော်မုန်ခါစော်ဖိုက်ပါရယ်ကွန်ကျင်လိုက်တဲ့စရာတော်ဂရီရုတ်ကလေးကိုဧပြီလ19ရက်နေ့မှာမန္တလေးကနေစိုက်တွေမြို့ကစိတ်တုခကမ္မထန်းကြောင်းတိုင်ကိုလီရင်နဲ့ပွန်းဆောင်ခါပါရယ်မြောက်ပိုင်းပွန်းဆောင်လာရတဲ့အခါရန်ကုန်နဲ့မန္တလေးမြို့အပေါင်းရခိုင်ပြည်အမရုမြို့အနေနဲ့ကစရာတော်ဂရီတပည့်တကားတကားမှသုံးရှိပြီးကမိမိစင်တာသဘောအလျောက်လာရောက်ဂရုဆိုခါခဲ့ပါရယ်ကျွန်တော်နေကနေပြီးကအတော်မနေငောစကနေပြီးကရချောင်းဖောက်ကိုကျွန်တော်ထွတ်တမဲ့ပုတ်ခွေထော်လို့ယုံကေချော်ချီလို့ဒီကလကူကြောက်ဖိုက်ပါရဲ့တောက်ကောက်ကူကြောက်ဖိုက်ပါရဲ့ဆရာတော်ကြီးစောရခိုင်ပြည်နယ်ထဲကမြို့နေကိုမြို့နေမှာပတိပတိကြောင်းတိုက်ခွေပေါင်း49ကြောင်းအထိဖွန်လိုက်နိုင်ခါရဲ့ဆရာတော်တပါးလေးဖိုက်ပါရဲ့ဆရာတော်ကြီးဂုံတော်နဲ့သိခတော်ကိုကိုကိုွေယုံကြေခဲ့တဲ့လူကြီးစောရခိုင်တပရီလုံတော်မကရန်ကုန်မန္တလေးပရောင်ဦးလွန်နဲ့ရှမ်းပြည်နယ်ထဲမှာလည်းရှိနေခဲ့ပါရဲ့ကွန်ပရာကြီးတီရခိုင်ပြည်ကားတော်မှာမကမြမနိုင်ငယ်အရဲရဲကလူတီကတီလာကုံတမာဒီကိုပညာကုံကိုနေစားလို့ကရင်ဂျိုပြီးဟဲ့လားကိုကွင်တီစာတော်ကြီးဖိုက်ပါရီအေးစာတော်ဖရိုက်ရတော့နေပြန်ဘူပေးလိုလာနေစာတော်ကြီးဖိုက်တဲ့ဒေါတာနဲ့ဝိပဿနာကမ္မထန်တရာကိုပေးရှုမဲ့ပြီးကေအေးနေပြန်ကိုရောကိုစာဖို့ပေးအမေတန်တိုက်တွင်းဆုံးမပါရီစရာတော်ဂရီကိုရခိုင်ပြည်နယ်ပေါတော်မြို့နယ်ပနေဆောင်ကျွန်းတောင်ဆောင်ကြီးရောမှာကော့ဇာတာဂရိုက်1200ရှိုက်စင်းငောက်ခု၌နေယုံလာဘရစ်ကျော်ခနိုင်ရာအွန်ကနေမိုထားရှိုင်းနာရီအချိန်မှာခမည်းတော်ဦးမောင်ကရင်နဲ့မေတော်ဒေါ်မားနေရောကမွင်ဖော်သင်းဆောင်ခါဆော်ဖိုက်ပါရယ်စရာတော်ဂရီငေနာမြင့်ကမောင်ကျော်စင်လှားဖိုက်ပါရယ်ကျွန်တော်မေယူကျော်ပါရခိုင်ပြည်နယ်ကစောင့်ငယ်ရဲတီမှာကာမာအော်တိုစီးတီနဲ့မွန်ရဲစီဝတ်တီအပါအဝါလူတီးကိုထိခိုက်စေနေတဲ့ပစ္စည်းတီဖဲစီရာမင်ခါရီလိုရခိုင်ပြည်နယ်ရေမွန်ကီကပြုတ်ပါရယ်ရှိတယ်သူတို့ဒီကနေ့ဒီကတော့လောမှာတော့တော့ခုခဏရှိပါတယ်တော့အပြင်မှာတော့ကြည့်တော့ဒါကာမာပေါ့နော်သူဒါအာရုစိတ်ပုံစံဖြစ်နေတယ်ခက်ကပြန်ကြည့်လဲဆိုတော့ဒါကာမာရကတုံ့တော်တယ်အသေးသေးဖြစ်နေတယ်ဒါတွေတော့ဆိုသူဒါသူအောက်ကြည့်တယ်သူဒါကြည့်ပါလေကကာမာအော်တိုစီးတီကိုကျောက်ဖရူသင်တွင်းနဲ့မောင်တော့ဖားမှာသုံးမှုန်ဖန်စီရာမင်ခါဇောလို့လဲရီမွန်ဂရီကပြောပါရယ်နောက်ပြီကမွန်ရိုက်စီဝါတီနဲ့လူကိုထိခိုက်စီနိုင်ရဒေါက်တာလာနာတီကိုလဲရခိုင်ပရီမရိုဒိုင်းမှာပိုင်ဖန်စီရာမင်ခါပါရယ်ရကုန်းလေးဒါသွားကြပြီတော့ငါကတည်းကပြောဆိုတော့ဒါနဲ့ရှင်းမှုရှိပါတယ်တော့ငါကိုင်ချောင်းတာလည်းနဲ့မှုနဲ့အလုပ်ကြောင်ရှိပါတယ်ဒါကဒီကဲသဘောလို့ပါတော့အလုံးငါမှုပေါ့လည်းနဲ့မှုနဲ့တော့ကျွန်တော်စိုက်ခဲ့တော်တဆမှုဖြစ်တာတော့ဒီသေးဆုံးမှုဖြစ်တာဒါတော့သုံးမှုတော့ပဲရှိပါတယ်ဒီနိုင်သုံးတဲ့ကာလမှာရခိုင်တပရီလုံးအတိုင်းအတာနဲ့ရီတဲဖွေးဝွန်အောင်အား1300လောက်သုံးခါရရေလို့လေရခိုင်ပြည်နယ်ရီတဲဖွေးကပြောပါရစေစစ်စစ်ကကောင်းပါတယ်ဟုတ်တယ်ကြောက်တယ်ပလေးနော်ပလေးတွေပါတယ်လေတုတ်ပြပါလေပါလိုက်ဘာမှမပါရင်တော့ပြစ်နာရှိသေးတယ်ပ
ပါလိုက်တဲ့ပြည်မကောင်းဘူး ရိခရိ နိုင်ကာတာ ရိတဲ့ ဖွေးဝွန် အော် အော် တူမလွန် ရှာတာ ပိခရိ ရဲ့တော့ ဒီနိုင် ရခိုင် သုံးကြယ် မှာ မုံခွန် ဖိုက်ပွန် မုံနုံ ယော်နေ လဆော် ကိုလေး တွေ့ရပါတယ် ကျွန်တော် မင်းယူ ကြော်ပါ ရခိုင်ပင်နယ်မှာ MPC ကဲ ကైထားရေ ရခိုင်ပင်နယ်နေ မူဆလောင်ပြီးတော့ ရခိုင်ပင်နယ်တော့မှာ လလလလလလာဖောင်းပူလိုက်ပြီလို့ လူမှုဝန်ထမ်းကေဆေရင်း ပရလင်နေရာ ရှာတာရေး ဝင်ကြီးဌာန ပေထောင်စု ဝင်ကြီး ဒေါက်တာ ဝေါမရေးက ပြောပါတယ် ပြည်လားဆေးကိုရဲနေကပြုလုပ်တဲ့သဒ္ဒဆောင်ဆောင်လောင်းပွဲမှာအခုပိုင်ပရိုလခါစားလို့ BBC သတင်းဌာနမှဖော်ပြထားပါတယ်ရခိုင်မှာ MBC ကပြတ်ကိုက်ဆောင်ထားတဲ့ရခိုင်ပင်နယ်မြို့ဆောင်တီကိုအယံတမိုက်ထားတဲ့ကန်သက်ချက်တီကိုပေးဖယ်ပြီးကလူဝမုတ်ကိကရီဤပုံစံလေးကိုဖေးပြီးစတဲ့လောက်ဆောင်ရနေရာကိုလွယ်လွယ်လပ်လပ်လာခွားပြုလိုက်ပြလို့ပြည်ထောင်စုဝန်ကြီးဒေါက်တာဝေါမရေဤပြုဆိုချက
Mr. Gopi Anay Asiyong Khanzai, Akran Prusheko, Akong Thibu Songrelaisa Phraite Lole, Pithongzu Wengiga Prothabare. Natangtasenga Khunega Tete Kongsung Lakhabye Phraite, Rakhai Pinini Muslanti Kaisongthari Huaykeko, Yayi Tete Khanleme, Prenli Ene Thadu Leteng Nimba Thega, Nengenda Sise Mung Khanyupo, Rakhai Pinini Muslanti Go, Mrema Asuraga, MBC Gedi Thopi Thasani Phraibare. နိုင်ငံတော်တမန်တော်ဤလွယ်ငင်းရှမ်းတာခွန်နဲ့မြန်မာတနိုင်ငံလုံးကအကျဉ်းသားရှိတော်ကြိုးကိုလွယ်ပြီးဆက်မှာရခိုင်ပြည်နယ်ကနှစ်အားသုံးရောက်ပါဝင်ပါတယ်လွယ်မြောက်လာရီလူတီထင်းမှာစိတ်တွေ့ထောင်က၈၀ခန့်ရောက်ဘူးတီတော်ထောင်က90ရှယ်ရောက်ကျောက်ဖူထောင်က30ရှယ်ရောက်နဲ့တန်တွဲထောင်ကအယောက်20ရိုးဖိုက်ပါတယ်အခုလွယ်ပြီးလိုက်တဲ့အကျဉ်းသားတီကိုမြန်မာနှိမ့်စင်တရဲနေဖိုက်တီအီဘီလာစ
ရခိုင်လက်နက်ကင်အဖွဲ့အေအေကကိုထွန်းထွန်းနိုင်ရောအပါအဝံမြောင်ဦးမျိုးမြတ်တဆုံးကျုံစရာတို့နဲ့ခိုင်နီမော်ရိုလေးပါဝင်ပါတယ်ထောင်ကြရရဲ့အတွက်ယွန်ကရေရှဲကိုဆွန်လက်လဲရရဲ့အဖရိုးမျိုးအဖရိုးခံဖို့မဟုတ်လို့မီဒီယာတီးကိုပြောလာခဲ့ပါတယ်စိတ်တွေ့ထုံထဲမှာရခိုင်လက်နက်ကင်အဖွဲ့အေအေတဲဖေးဝန်တီရှိနေတင်းရဲ့ပိုင်အမိုးရောင်ဆိုင်နေရာတို့ဖိုက်တဲ့ဒေါက်တာအေမွန်န
Nega, Kalashono Suri Jiraza, Bangla Palio Namati Shibige, Enke Toranga Sinel, Lurin Tankara Jura Shibare, Yoraza, Modo Galasuru Shikage, Tabawa Ben Rita Kupati Munda Digong, Nobazan Kedine, Lady Gadi, PSC Social Rada Dilo, Data Kediga Provare. Now Kalashogari, Punajam Rune, Nakakima, Tishini, Minor Kanke, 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 Water of Pai. Minor country, my limb, Yaka, the Tojo Lakai, and already Limude, repeat and grow, leak and grow. Miyagi, the Mati Akaki, the Kronti big, Piazzi County, Tuyabari, a good adi, say big, local Lumram, with the Miyagi by a kind of procha, young daughter grow. The Noro, Klasoji Rogo, a kind of go to hollow, Muni, Pinde, Lugimia, Tasas of Robisham, by Makaham, Margaret, Roba, Provalovo, Roba. Kaki, Roma Luri, Natojo Kai, Role, Makahama, Projalova, Santo Rogan Jano, Monajamon, Kalashio, as well. And I'll pack him a minor kanki, whom a Tishin and Dora, Jano, bung up on Leo, got the power behind the Juta Mu, Jano, as a mess of Kandrava. The nice of which, and all man will live when I got much, and all my Nayaka will be in biggie, it's a bonny biggie. Look at Abaya, I know you got the Yazi Sonjana, Dodgeno, Mita to the Sawan, Kaki, or Mirko Continua. Geno, can I show you a Marilong ID? Don't do this, I'll be a summer bear, two or Dagona, Geno, the big, can I show you a Gazuke, a Gusuke, Yakjas, a long machine by Yalu, Tina, and a big Malay, who would be too big, to Nanaga, Manibia, how can be Losan Abai? Now, Ponajamon, can I show you a Mazuke, a Digae, Nagando, a Suaga. Sajan jadi nane bige, lu mampi kasu, jenau aja nane bige. Nau nane bige lingan hai lama, gua jual kereta ni aku, tapi gua lu hui bawa buah kini gua pergi bay. Aku jenau mah zafir lah lezu, jenau nane bige, tapi aku biar di, jenau di pangli bangla pangli na, yo nene macam tisa lea si dua kau jenau, jiro mah nane bige, tu di jenau nane bige, nasi nade jenau nane bige, tapi aku biar di gua, limun jadi gua, hati kencer apa ni? Kena ya kamu, jenuh ni begi, jenuh lembut mati mah, jenuh ni begi layar meri ni begi, sabah sengen yang warna begi, alam biasa jawab ni. Nampi ke jenuh ni begi, kalau cuci rumah si, umah ngap sengen, ikan ngah lusi barai.
ma bu sung ba sung ka ba yon di chan ro ma ta ba bi yan di ka li mu nya dan ka ni bi ge chan ro di di ri lo sa ri so ni bi ge chan ro te yau ma sing nga tain ta ra sing ta ra song chung pya si la ba re ta ta mai ni chu ba pya si bi ge a long pya si di to ka chan ro di ma le tama di chan ro di ri lo sa di ma di sa la bi ge chan ro di ngwe ka yon ni ni ma si ya ni pa nya ro ni pa nya le ma si na do na ngan do su ra ka ni bi ge chat ti ko chan ro di ka la chao chi ro ko ni bi ge di khai mi sa kri ya yan di ya di na naw bi ge chan ro di kwen kai site မှာ ရှိ ကျွန်တော် တို့ နေပြီ မောင် ချက် တိုင်း မှာ ပဲ ကျွန်တော် တို့ ကြောက် တီးနာ ကျွန်တော် တို့ နေပြီ ခိုက် ခဲ အောင် နေပြီ ကျွန်တော် တို့ နေပြီ နိုင်ငံ တော် ဆိုရာက လုပ် ပြီး ရှင် ပါတယ် တွေ့ တယ် မဟုတ် ကျွန်တော် တို့ ရပ်ပါ ရ နိုင်ငံ တော် ဆိုရာက ဖိုက် ဖိုက် နိုင်ငံ တကာ ဖွေးစည်း ကား ဖိုက် ဖိုက် ကျွန်တော် တို့ မ လုပ် ပြီး လို့ ရှိ ကြ ဒီ color show ရော မှာ ရှိ red ရော မှာ ရှိ လူ တီး ဆော နေပြီ အားလုံး လူ တွေ နဲ့ ထောက် ထောက် အောင် ခိုင်း အားလုံး တစ်ခါ နေရာ တိကို ကျွန်တော် တို့ proud share ပို့ နေတာ ရှိ ပါတယ် Dr. Phara Pwe ကို April 20 ခန်း running က နေ May 30 နေ့ အထိ assign လာ မပြေ ကြောက် ပါလောက် ပို့ ဖိုက် ပါတယ် ဒီ နေ့ ကြောက် ပါဖို့ Dr. Phara Pwe မှာ အတန် မစေး ပထန် ရဲ ပွေ ရခိုင် ရိုးရာ ပြိုင် လုံး ပြိုင် ပွေ ရခိုင် ရိုးရာ ကြောင် ကိုင် ပွေ နဲ့ ကြေရာ ဘုံ စုံ ဘိုး လုံး ပြိုင် ပွေ တိ ပါဝင် ဖို့ လို့ ကျောက် တူ တော် ဖရော ကို ပက ဥက္ကဋ္ဌ ဦး အောင် ထွန်း စင် က နရေဇာ သတ္တ ဌာန ကို ပြော ပါရယ် နောက် ပြီ ကေ ညာ ပွေ အဖဲ အဆမ်းရော ဇဲ တပောင် နဲ့ အခရ ပြွေ ဝေး ချောင် ပွေ တိ လဲ ပါဝင် ဖို့ လို့ ဆို ပါရယ် ဒီ ဖရော ပွေ စာ ရခိုင် မှာ တောင် ငရင် ပိစံ နဲ့ ပထမ ဆုံး ကျောက် ပါရယ် ဖရော ပွေ လေး ဖိုက် ပါရယ် ကျောက် တူ တော် ဖရော ကို Facebook နဲ့ Dimekan Nabe ကတောင်ထဲမှာတည်ထားစာဖိုက်တဲ့အတွက်အနေနဲ့အရဲရဲကပွေဒိုလာပရိသတ်တီကလည်း American တခြား Long Fan Ban နဲ့ Bounty CB ကအရှာရှာရေကစဲတက်ပါရယ်ရောင်ရှောင်းကောင် Deepra ပွေကိုရခိုင်ပင်နီဒုတိယတောင်ရံပွေလို့တောင်းဒေသခံတွေကတဲမဲထောက်ခဲ့စာဖိုက်ပါရယ်တခုသတိထားရမှုစာကပွေဒိုကာလာထင်းမှာမရိတ်ထေးမှာရေကစဲတက်အခါ Long Fan Ban နဲ့ Bounty ကနေလင်ကြဘရစ်ကလူအသေးအပြောက်တိလေးရှိတဲ့တွေအတွက်သတိထားပျော်ရွှင်ခဲ့ဖို့လိုပါတယ်ဒီတစ်ပတ်အကြရောနရိစရာသရဌာနာကထုံတော်ရရခိုင်အစီအစဉ်ဒီမှာပေါ့ပြဆုံးလာပါဗျဒီအစီအစဉ်ကိုအပဲစင်တမောင်းကလေးနေတိုင်းမောထားခနေနာရီစင်ကားမင်းနဲ့ညစဖဲကိုနာရီလေးစင်ကားမင်းနဲ့မှာပုံမှန်ထုံတော်ပြနေပါတယ်ဇောင်းမြောက်ကိရှုအားပေးခဲ့တဲ့မိဖပရိသူညီကိုမွန်မအားလုံးကိုကျေးဇူးများပြီးတောင်းရှိပါတယ်နောက်တစ်ပတ်တင်နေတဲ့ရှင်ခါမှာပြန်လို့ဆုံတွေ့ကြပါမယ်